RSF နေစည်းနှခြားသတင်းတော်များအဖွဲ့ကဒီနေ့စမ်းထုတ်ပြန်ခဲ့တဲ့ကမ္ဘာစာနယ်ဇင်းလွတ်လပ်ခွင့်ညွှန်းကိန်းမှာထိုင်းနိုင်ငံဟာကမ္ဘာနိုင်ငံအနေနဲ့နှိုင်းယှဉ်ရင်အဆင့်136မှာရှိနေပါတယ်အာနာသိမ့်ခဲ့တဲ့စစ်တပ်ကောင်းဆောင်ပရယုတ်ချန်ဟိုချာဦးဆောင်တဲ့ဒီစစ်တပ်ကိုလိုလားတဲ့ Plan Patriot အစိုးရလက်အောက်မှာသတင်းလွတ်လပ်ခွင့်ဟာခက်ခက်ခဲခဲရုန်းကန်နေရတဲ့အခြေအနေလို့ RSF ကသတ်မှတ်ပါတယ်။ထိုင်းဆိုရရဲ့သတင်းမီဒီယာတွေနဲ့ပတ်သက်တဲ့သဘောထားအပေါ်တက်ကြွလှရှားသူတွေနဲ့သတင်းစာဆရာတွေရဲ့မြင်တွေကို Steve Stanford ကမေးမြန်းသတင်းပေးပို့ထားပါတယ်။ကိုသိန်းထိုင်ဦးကတင်ပြပေးထားပါရခင်ဗျာ။ထိုင်းနိုင်ငံရဲ့အာနာသိမ့်စစ်အစိုးရဖန်တီးခဲ့တဲ့ Cyber ရာဇဝတ်မှုတို့ပြင်းနဲ့တိုက်ပြီးခေါင်းဆောင်တွေပေါ်အကြီးညိုပြောင်းလုံးမှုတို့ဒီလိုမှုတွေနဲ့တရားစွဲဆိုတာတွေရှိနေတဲ့အတွက်လဲထိုင်းနိုင်ငံရဲ့သတင်းလွတ်လပ်ခွင့်အပေါ်မှာဆက်ပြီးဝေဖန်ခံနေရပါတယ်။ပုံမှန်လဲလဲဝေဖန်ရေးသားခဲ့တဲ့ခေါ်ဆော့သတင်းဌာနကသတင်းတောက်တွေကိုသဘောထားအမြင်ပြင်ပေးဖို့လိုတဲ့ဆိုပြီးစစ်တပ်ကခေါ်ယူစစ်ဆေးတာတွေလုပ်ခဲ့မှုပါတယ်။ဒါအရင်နှုန်းကမရှိခဲ့တဲ့လှုပ်ထုံးလုံးတွေလို့သတင်းတောက် Twitter 9 Chopper Star ကပြောပါတယ်။ There are multipleagencies you know and tax media တွေဘာရေးနေတယ်လဲ online မှာလူတွေဘာပြောနေလဲ agency တွေအထူးအဖွဲ့တွေဖွဲ့ပြီးစစ်ဆေးတာစောင့်ကြည့်တာတွေလှုပ်လာပါတယ်လူတွေတတ်မှတ်ချက်ပေါင်ကြော်ပြီးဝေဖန်ပြောဆိုတာရှိမရှိစောင့်ကြည့်စစ်ဆေးတဲ့အစင်လားထိုင်းအာဏာပိုင်တွေမှာနှစ်နဲ့ချီခဲ့တော့ဒါကအသက်ဆန်းတော့မဟုတ်ပါဘူးအခုဟာကအရင်ကဖြစ်လေဖြစ်တာအနေထားကနေပိုတိုးလာတယ်လို့ပဲပြောရမှာပါသတင်းမီဒီယာတွေပေါ်ဖိနှိပ်မှုပုံများတာသတင်းတောက်တွေကိုတရားစွဲဆိုတာတွေပုံများတာကြောင့်ဆိုရင်ဇာချေနေလို့ဝေဖန်သူတွေကထောက်ပြပါတယ်ထိုင်းအာဏာပိုင်တွေကကွန်မြူနီအာဏာရှင်ဆိုရတွေသူတို့ကိုဝေဖန်သူတွေပေါ်ဖိနှိပ်ခဲ့တဲ့နီလန်းတွေကိုပုံတူကူးနေတယ်လို့လူခွေးစောင့်ကြည့်ရေးအဖွဲ့ Human Rights Watch ကစနိုင်းဖာဆက်ကပြောဆိုပါတယ် Under military rule of the NCPO Thailand seem to အစိုးရလုပ်ပုံကိုင်းမှုကိုအကဲဖြတ်စောင့်ကြည့်တဲ့မီဒီယာတွေပေါ်တရုတ်နိုင်ငံမှာအကြက်ကင်တာလိုဒလိုကင်တွေ့တာဒီနီလန်းတွေကိုထိုင်းအာဏာသိမ်းအမျိုးသားကောင်စီကစစ်အစိုးရလက်ထက်မှာလိုက်လုခဲ့ပါတယ်။မီဒီယာတွေကိုအစိုးရရဲ့အတုံးချကန်အဖြစ်ချုံနေခဲ့ပါတယ်။နိုင်ငံရဲ့အခြေအနေပုံဖော်တဲ့သတင်းနဲ့မူဝါဒဆန်ရရေးသားချက်တွေကလည်းထိုင်းနိုင်ငံရဲ့နိုင်ငံရေးမှာအကြီးအကျယ်သဘောထားခွဲလဲမှုတွေရှိနေတဲ့ဆိုတာကိုထင်ဟပ်နေပါတယ်။အရင်ဝန်ကြီးချုပ်အောင်သက်ဆင်ရှင်နာဝတ်မိသားစုပိုင်း Voice TV ကိုရွေးကောက်ပွဲကာလကစစ်တပ်ကိုဝေဖန်ခဲ့တဲ့ဆိုပြီးထုတ်လုပ်ခွင့်ရယူရပ်ဆိုင်ခဲ့ပါတယ်။ Voice TV သတင်းတောက်Nathan Gondavagula ကတော့အခုလိုပြောပါတယ် One camp that is somewhat in favor of the junta ထိုင်းသတင်းဌာနတွေမှာနှစ်ခုကွဲနေပါတယ်တစ်ခုကရွေးချယ်တင်မြှောက်ထားတဲ့နိုင်ငံရေးသမားတွေကိုပြန်ပြီးတော့စစ်ဆေးဖို့ထိန်းချုပ်ဖို့လိုတယ်ဆိုတော့စစ်အစိုးရအဖွဲ့ကသဘောကျတဲ့အဖွဲ့ဒါကမယုံတဲ့သတင်းဌာနလည်းရှိပါသေးတယ်သူတို့ကဒီလိုစစ်ဆေးဖို့ထိန်းချုပ်ဖို့ဆိုတာဒီမိုကရေစီကိုအဟံအတားဖြစ်စေတယ်လို့ယုံကြည်ထားတဲ့သူတွေပါထိုင်းအစိုးရရဲ့သတင်းဌာနတွေဘောသဘောထားနဲ့သတင်းလွတ်လပ်ခွင့်နဲ့ပတ်သက်တဲ့မူဝါဒတွေနဲ့ပတ်သက်ပြီးVOA ကဆက်သွယ်မေးမြန်းတဲ့အခါမှာအခုရွေးချယ်တင်မြှောက်ထားတဲ့အစိုးရဒီကစုံတရားပြောဆိုဖို့ညှင်းဆိုပါတယ်လောလောဆယ်မှာတော့ထိုင်းနိုင်ငံသတင်းတောက်တွေကိုယ်တိုင်သူတို့လုပ်ရမယ့်အလုပ်တွေလွတ်လပ်လပ်လပ်လုပ်ကင်နိုင်ခွင့်ရှိပါမလားဆိုတာမေးစရာမေးခွန်းတစ်ခုဖြစ်နေကြောင်းပါခင်ဗျာ